ရင်ပြတ်ကြိုးစားရင်ပြည့်ပြင်းရင်ပြတ်ကြိုးစားရင်ပြည့်ဆိုတာကမျှော်လင့်ချက်မရှိရဲ့ခစ်ထဲမှာတော့မျှော်လင့်ချက်ဖန်တီးနိုင်တဲ့စကားပါကျင်းတဲ့ဖြစ်မစခင်ကလေးကအောင်မြင်မှုကိုရင်းလိုက်တာဖြစ်တတ်တယ်သူများထက်မြက်နေဖို့မလဲမနေ့ကလေးကမိမိကိုအနိုင်ကျင့်ရမယ်တနေ့ချင်းတခြားတယောက်မဟုတ်တဲ့မိမိကိုတာယာဖို့ကြိုးစားရမယ်မိမိအိမ်မက်ကိုတကယ်တန်ဖိုးထားမယ်ဆိုရင်ပြင်းရတဲ့ခဏတိုင်းကအတိုင်းခံနေရတာပါပဲကြိုးစားတဲ့အချိန်မှာတော့ပင်မသွားခြင်းနဲ့လမ်းမပေါ်မဟုတ်လေအနည်းဆုံးတဆင့်တက်နေပါတယ်အောင်မြင်မှုကမပေးတဲ့သူကိုမပေးဘူးဘသူမှမမြင်နိုင်တဲ့အချိန်တွင်တော့ညှော်လဲချက်နဲ့တိခတ်မှုနဲ့စူးစမ်းတဲ့သူတွေကိုပဲတနေ့မှာအောင်မြင်ခွင့်ပေးတတ်တယ်နေတိုင်းလေးစွာနဲ့စူးစမ်းပါပြင်းတာကတစ်ချိန်တာတက်တန်းတူတဲ့အပန်းဖြေနိုင်ပေမဲ့တဘောအလုံးအတွက်အနောင်တရစေနိုင်ပါတယ်အခုအချိန်ကအချိန်ဖြုံးဖို့မဟုတ်အချိန်ကိုအသုံးချဖို့လုပ်တဲ့အချိန်ပါမိမထားနဲ့ပြင်းရင်ပြတ်တယ်ကြိုးစားရင်ပြည့်โอเคဒီလိုလေးကိုအပေါင်းလိုက်ထား